Hello, my name is Lava. Channel TV will be my review layer. I will not assist with us camera that you will be by the way. Here we are, General. Me and Evano, box up by who in Dodgy Layamba. You know, box up by my general, your army. So, you know, not the no by my ballad, general, the authentic locally by me. You're the general camera that you do ya may be into a GBI in a camera that you do ya may not be into my assist with us camera that you so a young boons and in a yitame. Pinema 20 camera that kick.project logo လေးပါမယ်ပြီးတော့ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ camera geo series logo လေးပါမယ်ပြီးတော့ပြီဆိုရင်ကျွန်တော်တို့ bandai logo ပါမယ်အတရာလေးပြီးရင် tha machine ရှင်ဘေးဘက်မှာဆိုဆိုရင်ကျွန်တော်တို့ဒီမှာ2001ကနေ2018အထိရေးထားပြီးတော့2018ကိုပန်းအောင်လေးလုပ်ပေးထားတယ်ပေါ့နော်ဒါပြောမှဆိုတော့2018ပေါ့ပြီးရင်မှာ camera geo ကိုလည်းအပြောင်းလေးလုပ်ပေးထားတယ်အဲသူကဟိုအိုင်းနဲ့မတူတာကျတော့အမဲဖြစ်သွားတယ်ပေါ့နော်အဲပြီးတော့ဒီမှာတူကြီးပါမယ်တို့ပြန်ပေးပါမှာဆိုရင်အဲကျွန်တော်တို့ camera geo ပဲပါမယ်ဒီအောက်မှာဆိုလဲ camera geo ပဲအပေါ်မှာတော့ဘာမှမပါတော့ဘူးပေါ့နော်ဒီအမဲလေးဖြစ်သွားတော့တော်တော်လေးမိုက်ပါရဲ့ဗျဒီကဲထုတ်ကြည့်အောင်လားဆိုရင်ဒီခါလေးထုတ်ပြလိုက်ပါနော်ကျွန်တော်နေဖောက်ကြည့်ပြီးသားပြီးတော့ဟုတ်အဲဒီမှာဆိုရင်ကျွန်တော် camera geo ကိုတွေ့ရမယ်အဲပြီးတော့ပြီဆိုရင်ဒီမှာ accessories ကတော့လက်တွေပဲပါပေါ့နော်လက်ကအဲကျွန်တော်တို့နှစ်စုံနဲ့တဝက်ပေါ့နှစ်စုံနဲ့တဝက်ပေါ့နောက်ဆုံးနဲ့တော့ပါမယ်အဲဒီလောက်ပဲပါရပါเนาะကဲအဲ့တော့ကျွန်တော်တို့ figure ဘိုင်းကိုတွားကြည့်လိုက်အောင်ဗျာဒါတော့ camera geo access request ပဲဖြစ်ပဲပါเนาะအဲ့တော့ဒီမှာတတိထားမိရရှိမလားဗျာဟုတ်ပါတယ်ဒီ right watch လေးပဲဖြစ်ပါကြအဲ့တော့ကျွန်တော်တို့ဒီ jigun driver ရဲ့ detail လေးကိုတွားကြည့်ကြည့်အောင်ဟောဒီ jigun driver ကအားလုံးတွေ့ရတဲ့အတိုင်းပဲဒီကိုဒီတေးရမိုက်သွားပါတော့ကျွန်တော်ဒါလေးထပ်ပြေးလိုက်တော့ဒီ2018 2018ဆိုတာလေးရဲ့ဒီကျွန်တော်ထပ်ပြေးထားတဲ့ဟာလေးနဲ့ဆိုတော့တကယ်တော့မိုက်သွားတယ်ဒီဘေးဘက်မှာတော့ကျွန်တော်မဆန်းကြည့်ရသေးဘူးပေါ့နော်ဘာလို့လဲဆိုတော့ဟိုဖြစ်တာစင်ပြီရနဲ့အဲဒီကောင်ကိုဘယ်လိုလုပ်လဲပေါ့နော်ဒီကောင်ကိုဘယ်လိုလုပ်လဲဆိုရင်ဒီကျွန်တော် Microsoft Word မှာဒီအဲဒီassess we guys upgrade ဆိုရယ် page ကပေးရဲ့ picture ကို insert လုပ်လိုက်တယ်ပြီးရင်ဒီ size and position မှာ height ကို 1.27 inches ဆိုပြီးရွေးလိုက်တယ်ပေါ့เนาะပြီးရင် width ကိုကျွန်တော် 0.9 inches ဆိုပြီးရွေးလိုက်တဲ့အခါပြီးရင် print ထုတ်လိုက်ပြီးကကြီးလေးနဲ့ဖြတ်လိုက်ပြီးတော့ double tape လေးနဲ့လေးဖြတ်ဖြတ်ပြီးတော့သူ့ကိုဘယ်ဒီဘက်ကတ်ပြီးတော့အဲ right watch မှာကတ်လိုက်ရင်အဆင်ပြေရယ်ပေါ့เนาะဒီ channel တွေကကျွန်တော်ဒီ review ပြီးမှပဲတေချာပြန်လုပ်တော့မှာပေါ့เนาะအဲ့ဒါမျိုးပေါ့ကဲဟုတ်ပြီတော့ကျွန်တော် design ဘိုင်းကိုရင်သွားကြည့်ကြည့်အောင်design ဘိုင်းမှာဆိုရင်ဒီကျွန်တော်အလဲကဒီ silver paint ကတော်တော်လေးမိုက်တယ်ပြီးရင်ဒီခေါင်းမှာဆိုရင်လည်းရည်သူရဲ့ဒီခေါင်းကိုဒီတေးလောက်ထားရည်ကလည်းတော်တော်လေးအသေးစိတ်တွေပေါ့နော်တော်တော်လေးမိုက်တယ်ပြီးပြီဆိုရင်ဒီနောက်မှာဆိုရင်လည်းဒီ silver paint ကိုပဲဆက်သုံးထားတာတွေ့ရတယ်ပေါ့နော်ဒီနောက်မှာကျတော့ဒီတခြား cheap ပုံစံသုံးထားမျိုးမဟုတ်ဘူးဒီတခြားအဲ့ဒီ down နေပါတယ်ပေါ့နော်ဒီ lag ဖနှောင်းတောင်းနေတောင်းစစ်တောင်းနေကလည်းဒီဒီတခြားပါတွေ့ရတယ်ပေါ့နော်ဒါပြောရမယ်ဂျင်းနဲ့အာနာအကြာဂျင်းနဲ့အာရဆရာကောင်းနေပါ sorry စကားထောက်ပါကဲပြီးတော့အဲ့တော့ကျွန်တော်တို့ဒီ articulation mind ကိုရင်သွားကြည့်ကြည့်အောင် articulation mind မှာဆိုရင်ဒီကြည့်သွားလို့ရမယ်ဟုတ်ပြီနော်ပြောရပြီဆိုရင်ကျွန်တော်တို့ခေါင်းကကြတော့အဲဒီအဲ sorry ဟုတ်ကဲ့နော်အောက်ချပေးလိုက်မယ်ဒီကြီးငုံလို့ရမယ်ဒီကြီးမောလို့ရမယ်အဲပြီးပြီဆိုရင်ကျွန်တော်ခေါင်းကဒီပြီးဆောင်းလို့ရမယ်ဒီဘက်ဆောင်းလို့ရမယ်တော်တော်လေး articulation ခေါင်းက articulation ကတော့ကောင်းတယ်အဲပြီးတော့ကကျွန်တော်တို့ဒီလက်ပေါ့လက်ကဒီကြီးကွေးလို့ရမယ်ပြီးတော့ကဆူဖို့ပေါ့နော်လှည့်လို့ရမယ်ပြူရပြဆိုရင်ခြေတော့ပေါ့ခြေတော့ကဘယ်လောက်ထိကားလို့ရလဲဆိုရင်တော့ကျွန်တော်ပုံမှန်တိုင်းပဲလောက်ရှိပဲကားလို့ရမယ်ပြီးတော့ကကျွန်တော်တို့အဲဒီခြေတော့ကဒီထိကွေးလို့ရမယ်ပေါ့နော်ကွေးလို့ရမယ်ဖနှောင်းကဒီထိကွေးလို့ရမယ်ကျွန်တော်တို့ပြီးရင်ဒီခြေပေါ့ပြန်ခြေဖွားလေးကလောက်ထိကွေးလို့ရမယ်မဆိုးပေါ့နော် articulation ကတော့လုံးဝ perfect ဖြစ်တယ်အဆင်ပြေတယ်ပြီးတော့ကျွန်တော်တို့ရဲ့ဒီ accessory ဘိုင်းစီပေါ့ accessory ဘိုင်းစီမှာဆိုရင်လက်က5 sorry နှစ်စုံနဲ့တစ်ဖက်ပေါ့အဲ့လိုပဲပြောမှာပေါ့အဲ့တော့ဒီဘယ်ဘက်မှာဆိုရင်က3ဖက်ပါမယ်ညာဘက်မှာ2ဖက်ပဲတစ်စုံပဲပေါ့အဲ့တော့ဘာကြီးလဲဆိုရင်တော့
ตรงเปอร์ดีงาบะตรงอ่ะก็เนาะเนเน่เล็กกวยว่าเลยပဲရှိမယ်ဟိုဒီကောင်တေချာမြင်ရရင်လာမသိဘူးအဲ့ကျော်ရဲ့ဒီအဲဟိုပေါ့တေချာတစ်ခုချင်းစီပြပါမယ်เนาะအဲ့တော့တစ်ခုချင်းစီရင်ပြမယ်ဆိုရင်ဒီကောင်ရင်ပြလိုက်မယ်အဲ့ဒီကောင်ကကျတော့ဒီကောင်ရင်ပြလိုက်မယ်အဲ့ဒီကျွန်တော်ဂျီကိုပို့စ်ပေးတယ်ဟာဒါကကျတော့လက်ကိုဖြန့်ထားပြီးတော့ လက်ညှိုးထိုးတဲ့ဟာဒါကကျတော့ကျွန်တော်လက်ကိုတုံးချောင်းကိုဆုပ်ပြီးတချောင်းမဲ့ထိုးတဲ့ဟာပေါ့နော်နည်းနည်းခက်ကွေးလေးထိုးတဲ့ဟာဒီညာဘက်မှာဆိုရင်ကျတော့ဒီခဏပုံစံမှာလက်ဖြည့်ပြီးလက်ညှိုးထိုးတဲ့ဟာပြီးသွားပြီဆိုရင်ကျွန်တော်မနေ့ကပို့စ်တင်ထားရဲ့ပုံစံအလိုမျိုးပေါ့နော်ဒီ GU ရဲ့ post ပေးရညာဘက်လက်ပေါ့ဒါတွေပဲဖြစ်ပါတယ်ကဲတော့ကျွန်တော်ရဲ့ဒီ conclusion နေရသွားမယ်ဆိုရင်ဒီကောင်ကို 9 out of 10 ပေးပါရပါတော့ဒီသူ့ရဲ့ design အမဲနဲ့ဒီအယောင်ကြီးဆက်ထားမှုပါတယ်ရမ်းမိုက်တယ် articulation ရမ်းမိုက်တယ်တကယ် hand writer အယောင်20လုံးပြည့်အောင်စုခြင်းတဲ့သူတယောက်အနေနဲ့ဆိုရင်ဒီ figure ကဝယ်ထားတဲ့အရှင် figure SHB guys ဖြစ်ကြောင်းပြောကြရင်ဒီတစ်ပတ်တော့ဒီလောက်ပါပဲခင်ဗျ